ရှီလာကမွန်တနာပြည်နယ်စေယုံမှာအလုပ်လုပ်နေတဲ့ travel nurse တယောက်ပါသူကများသောအားဖြင့် night shift တွေပဲဆင်းလေရှိပါတယ်တညမှာတော့ ICU ဘက်ကိုလူကူကိုရောက်သွားခဲ့ပါတယ်အဲ့ဒီညမနက်3နာရီလောက်မှာပါလူနာကနံပါတ်4မှာရှိတဲ့အဖွားကို Mary ဟာအိပ်ပျော်နေရကနေရုတ်တရက်လက်နိုးလာပါတယ်အခန်းတော့မောင်မောင်ထဲမှာသူနာပြုဝတ်စုံနဲ့အမျိုးသမီးတယောက်မတ်တက်ရက်နေတာကိုတွေ့လိုက်ရလို့ကြောက်လန့်တကြားနဲ့ bell တီးပြီးသူနာပြုကိုလှမ်းခေါ်လိုက်ပါတယ်ရှီလာရောက်သွားတဲ့အခါ Mary ကအခန်းတော့မှာသူနာပြုတယောက်လာရက်နေတယ်ရေချိုးခန်းနဲ့ဝင်သွားတာငါမြင်တယ်လို့ပြောပါတယ်ရှီလာကတော့အခန်းထဲမှာသူနဲ့ Stacy ကလည်းပြီးဘသူမှမရှိလာကြောင်းအဖွားအမြင်မွားတာပါရေချိုးခန်းထဲမှာဘသူမှမရှိပါဘူးဆိုပြီးဝင်ကြည့်ပေးကစိတ်အေးအေးထားပြီးအိတ်ဖို့ပြောပြီးပြန်ထွက်လာခဲ့ပါတယ်ရှီလာထွက်သွားပြီးနောက်အဖွား Mary တယောက်ထဲကြံခဲ့ပါတယ်ရေချိုးခန်းထဲမှာဘသူမှမရှိဘူးလို့ပြောသွားပေမဲ့ Mary စိတ်ထဲမှာမတုံးမတန့်ထင်နေသေးပါဒါနဲ့စိတ်အေးအေးသွားအောင်မျက်နှာသက်လက်ဆေးမယ်ဆိုပြီးရေချိုးခန်းထဲကိုဝင်သွားခဲ့ပါတယ်ရေချိုးခန်းထဲရောက်တော့ဘသူမှမရှိတာတေချာသွားလို့တက်ပြင်းချပြီးလက်ဆေးကိုရေဖွင့်လိုက်ပါတယ်လက်ဆေးနေရင်းနဲ့ရှေ့ကမှန်ထဲမှာအရစ်တချို့ပေါ်လာတာကိုသတိထားမိလိုက်လို့ Mary ကြောက်လန့်တကြားနဲ့အနောက်ကိုလှည့်ကြည့်လိုက်ပါတယ်ဒါပေမဲ့သူ့အနောက်မှာဘာမှမရှိပဲဟာလာဟင်းလင်းထီနေပါတယ်စိတ်ထင်တာနေမှာပါလေဆိုပြီးအရှိကိုပြန်လှည့်လိုက်တဲ့အချိန်မှာပဲသူ့မျက်နှာချင်းဆိုင်မှာတရက် Mary ရဲ့လေဘင်းကိုညှစ်လိုက်ပါတော့တယ်နာရီပိုင်းအကြာရှီလာပြန်ဝင်သွားတဲ့အခါမှာတော့အဖွားကို Mary ဟာရေချိုးခန်းဂျမ်းဖင်ပေါ်မှာပဲမျက်လုံးပြူပြီးတေဆုံးနေတာကိုထိတ်လန့်ခွဲတွေ့လိုက်ရပါတယ်3လလောက်ကြာတော့ရှီလာကအဲ့ဒီ unit ကိုပဲတာဝန်ကျလို့ပြန်ရောက်လာခဲ့ပြီးအရင်အခန်းမှာပဲအသက်60အရွယ်ဦးလေးကြီးတယောက်တက်နေတာကိုတွေ့ရပါတယ်ထုံးစံအတိုင်းမနက်3နာရီလောက်မှာပဲအဲ့ဒီဦးလေးကြီးကရှီလာကိုခေါ်ပြီးမင်းတို့က2ယောက်တည်းဆိုဒါဆိုဘာလို့မိန်းမတယောက်အခန်းတော့မှာလာရက်နေရတာလဲလို့မေးလာပါတယ်အရင်တစ်ခေါက်ကအခွား Mary ပြောခဲ့တဲ့စကားတွေကိုပြန်ကြားရောက်ပြီးရှီလာကြက်တီးသွားသွားပါတယ်ကြောက်စိတ်ဝင်နေတဲ့ရှီလာဟာ nurse station ကိုပြန်လာခဲ့ပါတယ်အဲ့ဒီမှာ Stacy ကပြတင်းပေါက်ဘက်ကိုလှည့်ပြီးရက်နေတာကိုတွေ့လိုက်ရပါတယ်ရှီလာလည်းစိတ်သက်သာရသွားပြီးခုနကလူနာပြောတဲ့တရေအကြောင်းကိုရင်ဖွင့်ပြောပြလိုက်ပါတယ်အဲ့ဒီခါပြတင်းပေါက်ပတ်လှည့်နေတဲ့ Stacy ကလှည့်မကြည့်ပဲအတန်အေးအေးလေးနဲ့ပြန်ပြောပြပါတယ်ဒီဆေးရုံမှာ1990ပြည်နှစ်တွေတုန်းကအရန်ကိုအလုတ်ဖီးစီးမှုများပြီးစိတ်တန်ရာရနေတဲ့ဒူနာပြူတယောက်ရှိခဲ့ဘူးတယ်သူကအဲ့ဒီလူနာကန်ရေချိုးခန်းထဲမှာပဲတေဆုံးခဲ့တာလေ Stacy ရဲ့အတန်ကပုံမှန်မဟုတ်ပဲတမျိုးကြီးဖြစ်နေတယ်လို့ခံစားမိလို့ရှီလာတတိထားမိလိုက်ပါတယ်အဲ့ဒီအချိန်မှာပဲရှီလာရဲ့စပွဲပေါ်မှာခောက်ထားတဲ့စာရွက်လေးတရွက်မှုတွေးလိုက်ရပါတယ်ရှီလာလည်းစာရွက်ကိုကောက်ကင်ပြီးဖွင့်ဖတ်ကြည့်တဲ့အခါမှာတော့ငါတခြား ICU ဘက်ကိုလူကူထားရမယ် Stacy ရှီလာရဲ့တွေးတဲ့အေးခဲသွားပါတယ် Stacy ကတခြား ICU ကိုရောက်နေတာကြားပြီဆိုရင်အခုနှစ်ကသူ့ရှေ့မှာရက်ပြီး1990ခုနှစ်ကတည်သွားတဲ့တူနာပြုအကြောင်းကိုပြောပြနေတာဘာတူလဲရှီလာဟာကြောက်လို့အနောက်ကိုလှည့်မကြည့်ရတော့ပဲတကိုယ်လုံးတောင့်ခဲသွားပါတယ်သူ့ရဲ့အနောက်ကြောပတ်စီကနေအေးဆက်တဲ့အငွေ့အသက်တစ်ခုကတ်လာတာကိုခံစားလိုက်ရပါတယ်ရှီလာမမြင်ရပေမဲ့သူ့ရဲ့အနောက်တဲတယ်မှာတော့အခွားကို Mary ကို6လမ်းနေတဲ့တရေတူနာပြုမှာကြီးကရှီလာကိုကြည့်နေပါတော့တယ်နောက်ထပ်ဒီလိုစိတ်ဝင်စားစရာဗီဒီယိုလေးတွေကြည့်ချင်တယ် subscribe နဲ့ notification လေးဖွင့်ထားဖို့မမေ့ပါနဲ့ခင်ဗျာကြည့်ရှုပေးတာကျေးဇူးတင်ပါတယ်